Vivo V27 ကို full review လေးလုပ်ပေးဖို့အတွက်အချိန်ကြာရောက်လို့လာပြီလို့တော့ထင်ပါတယ်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ user review tech channel ရာနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ကျွန်တော် Vivo V27 လေးကိုကျွန်တော် full review လုပ်ပေးသွားရမှာလည်းဖြစ်တယ်ပေါ့နော် V27 5G ပေါ့နော်ကျွန်တော်ဒီထဲမှာရောက်နေတာနည်းနည်းလေးတော့ကြာပြီတေးချာလဲစမ်းသုံးပြီးသွားပြီဝယ်သင့်မဝယ်သင့်ဆိုတဲ့ဥစ္စာလေးကိုလည်းတေးချာပြောပြဖို့အတွက်အချိန်ကြာရောက်ပြီထင်လို့ကျွန်တော်ဒီနေ့မှာတော့ဒီဗီဒီယိုလေးကိုတင်ပေးလိုက်တာပေါ့နော်ဆိုတော့ Vivo V27 ကျွန်တော်တို့အရင်တော့မြင်နေတဲ့အမြင်တွေကိုပြောင်းလဲပေးနိုင်ခဲ့တဲ့ဖုန်းလုံးလို့ပြောလို့ရှိရင်တော့ပို့ပြီးတော့မှန်းလိုက်မယ်Vivo တွေက8 series တွေကတော့တော်တော်လေးကိုကျန်းနေဆိုတော့အကောင်လုံးသိပြီးသားဖြစ်မှာပါ870 Pro တို့880 Pro တို့ပြီးတော့မှဒီ Pro Plus တို့ပါလည်းရှိသေးတယ်ပေါ့နော်ဒီကောင်တွေကတော့ flagship တွေပေါ့အကောင်တွေကတော့ဈေးကွက်ထဲမှာလည်းတကယ်ကျန်းတယ်လို့ Vivo ကထုတ်တဲ့ product တွေထဲမှာလည်းတော်တော်လေးကိုကျန်းတဲ့ product တွေလို့ပြောရမှာပေါ့နော်အဲဆိုတော့ဒီကောင်ကကျတော့ Apple Mirage ကနေပြီးတော့ flagship ဂျာတဲ့လောက်ကိုသွားတဲ့ series လို့ပြောလို့ရှိရင်တော့ပို့ပြီးတော့မှန်ပါပေါ့တော်တော်မျိုး V series ကပေါ်နေပြောမယ်ဆို V25 မှာတော့လည်းကျွန်တော်တော်လို့သဘောကျခဲ့တယ်ဒါပေမဲ့အဲ့ဒီအပေါ်မှာ notch ပါနေရလေးတော့နည်းနည်းလေးမျက်စိစပွန်မွေးစူးတယ်ပေါ့နော်ဒါပေမဲ့ဒီဖုန်းမှာကျတော့အဲ့ဒီအမြင်တွေအကုန်လုံးပြောင်းလဲပေးနိုင်ခဲ့တယ်လို့ပဲပြောရမှာပေါ့နော်တော်တော်လို့သဘောကျတယ်လောက်သွားတဲ့လောက်ွက်တွေကတော်တော်လေးကိုမိုက်တယ်လို့ပြောရမှာပေါ့နော်အဲ့ဒါဆိုဒီဇိုင်းမိုင်းတွေဘာတွေညာတွေကျွန်တော်ပြောမနေတော့ဘာလို့လဲဆို first impression မှာလည်းအဲ့ဒါတွေအကုန်လုံးကပြောထားပြီးသားဆိုတော့ဒီနေ့မှာတော့ကျွန်တော် user experience နဲ့ဘာတွေပြောင်းလဲသွားလဲဘလို့အမြင်နေရှိလဲဟိုပဲကျွန်တော်အဓိကပြောသွားခြင်းတယ်ပေါ့နော်ဆိုတော့ဒီဇိုင်းမိုင်းကတော့မပြောတော့ဘူးဆိုတော့ကျွန်တော်နည်းနည်းလေးတော့ပြောပြလိုက်ပါအောင်မယ်ဒီဇိုင်းမိုင်းကသူနောက်ဘက်က look ကတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပါပဲဒါ S21 Ultra နဲ့တော်တော်လေးကိုနောက်ဘက်ကဆင်တယ်အဲဒါပေမဲ့ဟိုဆင်တယ်ဆိုတော့ camera module သွားထားတဲ့နေရာကပဲဆင်တာပေါ့နော်ကျန်တာအကုန်လုံးတော့မတူပါဘူးတော်တော်လေးကိုကွဲပါတယ်ဒီကောင်ကတော့ပို့ပြီးတော့ဟို2023မှာထွက်တာဆိုရင်လည်းပို့ပြီးတော့ modern update တော့နည်းနည်းပို့ပြီးတော့ဖြစ်တာပေါ့နော်အနောက်ဘက်မှာ Vivo သွားထားပြီးတဲ့ဟိုနောက်ဘက်ကစာတန်းလေးကိုလည်းကျွန်တော်တော်လေးသဘောကျတယ် minimalist ဖြစ်တယ်ပြီးတော့ကြည့်ရတာတော်လေးကိုကောင်းတယ်လို့ပြောရမှာပေါ့နော်အနောက်ဘက်ကတော့ဒါ look ကတော့ first impression အတိုင်းမှာဘာမှ trade to ပြောင်းလဲသွားတာမရှိဘူးပြီးတော့ကျွန်တော်ဘေးပေါင် design တွေကလည်းကျွန်တော်ပြောခဲ့သလိုပဲတော်လေးကိုကိုင်းလို့ကောင်းတယ်ပြီးတော့အရှိတ်က display ကလည်း curve display ဖြစ်နေတော့နည်းနည်းလေးအနောက်ဘက်ကို curve နေရာလေးရတယ်သုံးရတဲ့နေရာမှာ premium quality လေးနည်းနည်းလေးပို့ပြီးတော့ခံစားရတယ်ပေါ့နော်ဒီ display ကpan rejection လဲကောင်းတဲ့လောက်ကောင်းတယ်အဲ့ဒီဥစ္စာကလဲ vivo ကိုကျွန်တော်ချီးကျူးရမယ်အဲ pan rejection ကောင်းတော့စလုံးနေရာဟိုထိဒီထိဟိုနေမိဒီနေမိဖြစ်နေရလေးအသိမရှိဘူးပေါ့နော်အဲ့ဒါလေးကတော့တော်တော်လေးကိုကျွန်တော်ချီးကျူးခြင်းတယ်ပေါ့နော်ပြီးတော့ဆက်ပြီးတော့ပြောခြင်းတာ display resolution ဘိုင်းပေါ့နော်အဲ့ပြီးတော့ display က first impression မှာပြောခဲ့သလိုပါပဲအခုအချိန်ထိကိုကောင်းမြင်ကောင်းစေပဲ display က flagship တန်းနေနဲ့ရှင်ပြီးတော့မှတုံးလို့ရတဲ့အထိကိုသူ့ရဲ့ display quality ကတော်တော်လေးကိုကောင်းတာကိုတွေ့ရတယ်အဲပြီးတော့ဒီ 120Hz refresh rate ရတာကတော့သူ့ရဲ့အားသာချက်တွေတည်းကတစ်ခုပေါ့နော်ဆိုတော့ display ဘက်မှာလည်းအခုချိန်ဒီကိုကျွန်တော်နေဘာမှထူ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 ထပ်ပြီးတော့အပြည့်ရလို့တွေ့တာမရှိဘူးအဲ under display fingerprint ကလည်းအလုံးဖြစ်တယ်ကောင်းနေဈေးပဲပေါ့နော်အဲ haptic motor ကလည်းစပြောကြတဲ့အတိုင်းပါပဲဘာမှပြောင်းလဲသွားတာမရှိဘူးအရန်ကြီးလည်းတိုးတက်ပြီးကောင်းလာတာမရှိဘူးခန်းသားချက်လည်းပြောင်းမသွားဘူးပေါ့နော်ဒီညမှာကျွန်တော်နေလေးပြောချင်တာကမြန်မာ font ကိစ္စပေါ့နော်ကျွန်တော်ဒီဖုန်းကိုကျွန်တော်ကလေအစားတော့က3ရင်းနဲ့3ရင်းနဲ့အသားတော့ကျသွားပါတယ်ဘာလို့လဲဆိုတော့မြန်မာဖောင်းကသူကတော်တော်လေးကိုသေးတယ်ပေါ့နော်မြန်မာဖောင်းရိုက်မယ်ဆိုလို့ရှိရင်မြင်ရတဲ့အမြင်ကလည်းသေးတယ်ဘလို့မှဟိုဖောင်းနေလဲသွားပြီးတော့ကြီးလို့မရဘူး display ပါလဲဘာမှဟိုသွားလို့မရဘူးသူ့ရဲ့ original ကအဲ့လိုကြီးတေးသေးလေးဖြစ်နေတာပေါ့နော်စာရိုက်မယ်ဆိုလို့ရှိရင်လည်းဂျီဘုံနဲ့ပဲရိုက်တီတီကီးဘုံတွေနဲ့ပဲရိုက်ရိုက်မြန်မာဖောင်းဆိုတာနဲ့ဟိုတေးသေးလေးဖြစ်သွားတယ်အဲ့ဒီဥစ္စာကတော့ဘလို့မှလို့လို့မရဘူးအဲ့ဒါကတော့နည်းနည်းလေးကျွန်တော်တိတ်သဘောမကျတဲ့အချက်လိုပဲပြောရမှာပေါ့နော်ကျန်တာအကုန်လုံးကကောင်းလာပြီးတော့မှအဲ့ဒီမြန်မာဖောင်းမှာနည်းနည်းလေးတိုင်ပတ်နေတာကတော့ကျွန်တော်တိတ်ပြီးတော့သဘောမကျဘူးအဲ့ဒီဥစ္စာလေးတခုပဲကျွန်တော်ပြောချင်တယ်ကျန်တာအကုန်လုံးမှာတော့အဆင်ပြေပါတယ် speaker quality ကလည်း stereo speaker မဖြစ်တာကနည်းနည်းလေးတော့နှက်စစ်ပွဲမှုတော့စူးကျင်စရာတော့ကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ဟို stereo speaker လေးသာပါလိုက်မယ်ဆိုရင်ဒီဖုန်းက all round မှာတော်လေးကောင်းသွားမှာဖြစ်ပေမဲ့အဲ့ဒီ down fine range single down fine speaker တခုတည်းပါတာဘလို့မှဟို multi media consumption နဲ့မှာအဆင်သိပ်မပြေဘူးပေါ့နော်အဲ့လိုစားလေးတခုကလည်းပြောစရာရှိတယ် speaker quality ဘာတွေကလဲကျွန်တော်ဟိုအရင်ဗီဒီယိုထဲမှာစမ်းပြပြီးသားဆိုတော့ထပ်တော့မစမ်းပြတော့အရန်အားရထဲမှာမပါဘူးနေ့စဉ်သုံးမယ်ဆိုလို့ရှင်တော့အဆင်ပြေတဲ့ထဲမှာတော့ပါတယ်ပေါ့နော်ပြီးတော့ဆက်ပြောချင်တာက
camera ဘိုင်းပေါ့เนาะ camera ဘိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ first impression မှာပြောခဲ့တဲ့အတိုင်းပါပဲ camera ကdaylight အချိန်တွေမှာဆိုလို့ရှိရင်တော်တော်လေးကိုကောင်းတယ်။နည်းနည်းလေးမိုးချုပ်လာမယ်ဆိုလို့ရှိရင်တော့ရိုက်တက်လို့ရှိရင်တော့ကောင်းတယ်။ဒါပေမဲ့မရိုက်တက်ဘူးဆိုလို့ရှိရင်တော့တိတ်ပြီးတော့ quality တိတ်ကောင်းတာရတော့တိတ်တွေ့ရမှာမဟုတ်ဘူး။အဲ့ဒီဥစ္စာလေးတခုတော့ရှိတယ်။ဒါပေမဲ့လည်းကျွန်တော်တို့အနေနဲ့က daylight မှာအဆင်ပြေရိုက်လို့ရတာနဲ့ဒီကောင်းတဲ့ကင်မရာမစိုးဘူးဆိုတော့ level တခုမှာတော့ရှိတယ်ပေါ့နော်။selfie ကင်မရာကိုတော့ကျွန်တော်တေချာလေးအမှထပ်ပြီးတော့စမ်းထားပြီးရယ် selfie ကတော့မစိုးဘူးဗျ။တော်တော်လေးကိုတိုးတက်ပြီးတော့ကောင်းလာတာကိုတွေ့ရတယ်။ပြီးခဲ့တဲ့ဒီကျွန်တော် first impression မှာတော့ကျတော့ selfie ကိုတေချာအားမဆိုင်ခဲ့ဘူးပေါ့နော်တေချာအားဆိုင်ပြီးတော့စမ်းခဲ့တာမရှိဘူးဒါပေမဲ့ဒီ full review မှာကျတော့ကျွန်တော်တေချာလေးအားဆိုင်ပြီးတော့စမ်းထားပြီးတယ်အဲစမ်းတဲ့အနေထားမှာဆိုလို့ရှိရင်တော့သူ့ရဲ့ selfie ရုပ်ထွက်ကတော်တော်လေးကောင်းတာကိုတွေ့ရတယ် effect တွေပါရတော့အများကြီးရှောက်ပြီးတော့မထဲနဲ့ပေါ့နော်အဲကြလို့ရှိရင်လုံးဝ smooth တော့ရုပ်လိုက်ပြီးတော့ကိုမဟုတ်တော့ပဲနောက်တစ်ယောက်ဖြစ်သွားလောက်တဲ့အထိကိုရုပ်ကြီးကပုံစိုးပန်းစိုးကြီးဖြစ်သွားတာမျိုးကြီးလည်းရှိတယ်အဲကြောင့်မလို့အရင်ကြီးမပြင်ဘူးဆိုလို့ရှိရင်တော့သူ့ရဲ့ selfie ကတော်တော်လေးကိုကောင်းနေတဲ့မှာတော့ပါတယ်လို့ပြောလို့ရတယ်ဆိုကင်မရာကို all rounder နည်းနည်းလေးပြန်ချုပ်ပြီးတော့ပြောရမယ်ဆိုရင်တော့ကင်မရာကကောင်းတယ်အဆင်ပြေတယ် video quality လည်းအဆင်ပြေတယ်ရိုက်လို့ရတဲ့အထက်မှာပါတယ် all rounder မှာတော့ကျွန်တော်တော်တော်လေးကိုဒီကင်မရာဘိုင်းမှာအားရတယ်လို့ပြောလို့ရတာပေါ့နော် battery ဒီကောင်းရဲ့အားသာချက်တွေကနောက်ထပ်တစ်ခုက battery ပေါ့နော် battery က 4600 mAh ကိုထည့်ထားပေးတယ်ဒါပေမဲ့ကျွန်တော် first impression မှာပြောခဲ့တဲ့အတိုင်းပဲ battery ကဘလို့ခံမှန်းမသိအောင်ခံတာပေါ့နော်တနေ့တောင်လုံလောက်အေးအေးဆေးကြော်ဖြတ်နိုင်တယ်ထွေတာပြီးတော့နှစ်ရက်လောက်ထိ AC သုံးလို့ရတယ်။အားပြန်သွင်းမယ်ဆိုလို့ရှိရင်လည်းဘူးထဲမှာတခါလေး 66W fast charge ကိုထည့်ထားပြီးတယ်။ 66W နဲ့သွင်းမယ်ဆိုရင်တော်တော်လေးကိုမြန်တယ်ပေါ့နော်။ 0 to 100 သွင်းမယ်ဆိုရင်တော့မှမိနစ်40 45အဲ့လောက်ပဲကြာတယ်။ဒါကလည်းအားသာချက်လို့ပြောလို့ရတယ်။အဲကြောင့်မလို့ battery ဘိုင်းမှာတော့ကျွန်တော်ဘာမှဟိုအပြည့်ရလို့မပြောချင်ဘူး။ကျွန်တော်တော်တော်လေးကိုတော့မှ Vivo ကိုချီးကျူးချင်တယ်ပေါ့နော်။ပြီးတော့ကျွန်တော်နောက်ထပ်ဒီဘိုင်းဆက်ပြောအောင်ပါ SOC Area Tag ရဲ့ Dimensity 9200ကိုတုံးထားပြီးတယ်ကျွန်တော် First Impression မှာပြောခဲ့တဲ့ Performance အတိုင်းပါပဲဘာမှထူထူပြောင်းလဲသွားတာတော့မရှိဘူးဒါပေမဲ့တုံးတာနည်းနည်းလေးကြာလာတော့ဘလို့လေးနည်းနည်းဖြစ်လာလဲဆိုတော့နည်းနည်းလေး App အဝင်ထွက်တွေမှာနည်းနည်းတစ်ခါတလေလစ်ချင်တာမျိုးလေးတွေနည်းနည်းလေးဟန်းချင်တာမျိုးလေးတွေဒါမျိုးလေးတော့ကျွန်တော်တွေ့ရတယ်ပြီးတော့တစ်ခါကြာလို့ရှိရင်ဒီ App ထဲကနေကျွန်တော်ထွက်လိုက်ပြီးတော့အဲ့ဒီ App ကြီးက Screen ပေါ်မှာအဲ့လိုဘလာကြီးဖြစ်ပြီးတော့ကြံရတာမျိုးတွေလည်းတခါတည်းကြုံရတယ်ဗောနဒါကတော့ SOC ဆိုတာထက်ဒီ Fantouch OS ရဲ့ error လို့ပဲပြောရမှာဗောနဒါမျိုးလေးကတော့တို့ဒီ update ပေးလိုက်တယ်ဆိုလို့ရှင်တော့ fix ဖြစ်ပြီးတော့အဆင်ပြေသွားမှာပါကျွန်တော်ကဖြစ်တာလေးကိုပဲပြောပြတာဗောနဆိုတော့ SOC ကကြတော့သူ့ဖုန်းနဲ့တူတော့တော်တော်လေးကိုတော့ matching ဖြစ်တယ်ဒါပေမဲ့အဲ့ဒီ Fantouch OS ကကြတော့ဒီကောင်နဲ့ matching ဖြစ်ပေမဲ့ Fantouch OS ကနည်းနည်းလေးနောက်မှကျန်နေခဲ့တယ်လို့ပြောလို့ရတယ်။ခုနလိုမျိုးလက်သွားတာလက်သွားတာလေးလည်းရှိသူတခါကျလို့ရှိရင်အရန်ကြီးဟန်းနေတာမျိုးလေးလည်းတွားပြီးတော့ကြုံရတာလေးဖြစ်တယ်။ 120Hz နဲ့သုံးနေတော့မှ smooth မဖြစ်ပဲ 60Hz ဖြစ်သွားတယ်ဆိုတော့ခံစားချက်မျိုးလေးလည်းခံစားရတာလေးတော့ရှိတယ်။ဒါကလည်း Fantouch OS ကိုပဲအပြည့်နည်းနည်းပြောရမယ်။ update တွေပါတယ်ပေးလိုက်တယ်ဆိုလို့ရှိရင်တော့ပြန်ပြီးတော့ကောင်းရင်လည်းကောင်းလာမှာပေါ့နော်။SOC ကကြတော့လုံလောက်အောင်တော့ကောင်းတယ်ဂိမ်းတွေပါတွေ heavy မဆော့ဘူးဆိုလို့ရှင်တော့အဆင်ပြေတယ် heavy ဆော့မယ်ဆိုတော့ရပါတယ်အရန်ကြာကြီးနဲ့ခက်ကြမ်းကြမ်းကြီး graphic index ဖြစ်တာတွေအရန်မဆော့နဲ့ပေါ့နော်အဲ့ဒါဆိုလို့ရှင်တော့အဆင်ပြေတဲ့ထင်မှာတော့ပါပါတယ်ဟုတ်ပြီတော့ဒီကောင်ရဲ့ဈေးက73သိန်းဝန်းကျင်ပေါ့နော်73သိန်းကျော်ပဲထားပါတော့ဒီလိုဈေးနဲ့မှာဒီဖုန်းကဝယ်တင်လားဆိုလို့ရှင်တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှင်တော့ဝယ်တင်တဲ့အထက်မှာလည်းပါတယ်ဒါမှမဟုတ်တခြားတွေကတော့ရွေးမယ်ဆိုလို့ရှင်လည်းရွေးလို့ရတဲ့အထက်မှာလည်းပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကကြတော့ကျွန်တော်တို့ပြောနေကြစကားရှိရပါတော့ daily usage တစ်ခုကိုကြော်ဖြတ်ဖို့အတွက် flash အရန်ဈေးကြီးတာကြီးတွေအရန်နောက်ဆုံးပေးဆိုတာကြီးလိုလားဆိုပြီးတော့ပြောရမယ်ဆိုတော့ကျွန်တော်တို့ကတော့မလိုဘူးလို့ပဲဖြေရမှာပါတော့အဲ့ဒါကြောင့်ကျွန်တော်တို့ဒီ Vivo V27 လေးကိုလက်ထဲမှာအကြာကြီးစမ်းသုံးပြီးတဲ့အချိန်မှာတော်တော်လေးကိုသဘောကျတယ်ကျွန်တော်ဝယ်ပြစ်မယ်လို့တော့ထင်တယ်ကိုယ်ဝယ်မယ်ဆိုလို့ရှိရင်ပါတော့ဘာလို့လဲဆိုတော့ reason တွေကအများကြီးပဲဟိုခုနကကျွန်တော်ပြောခဲ့တဲ့မကြိုက်တဲ့အချက်လေးတွေကျွန်တော်ကြုံတွေ့ရတဲ့အချက်လေးတွေက update ပေးလိုက်လို့ရှိရင်ဖြည့်ရှင်းလို့ရတဲ့ဟာတွေကြီးပဲဘာမှတိတ်ပြီးတော့ major case တွေမဟုတ် minor case ပေါ့နော်အဲဒါကြောင့်ကျွန်တော်ကတော့ဝယ်သုံးပြမယ့်အထက်မှာတော့ပါတယ်လူချင်းမင်းတို့ရောဝယ်သုံးပြရမယ်ဆိုလို့ရှိရင်ဒီ Vivo V27 5G လေးကိုဝယ်သုံးပြမယ်လို့ထင်လားဘလို့အကြောင်းအရာတွေဘလို့အချက်လက်တွေကြောင့်မဝယ်ပြဘူးလို့တော့ထင်လဲတခြား brand တွေကရောမိမိသားဆိုလို့ရှိရင်ရွေးချယ်ကြတာလေးရောရှိလဲကိုယ့်ရဲ့အထင်မျိုးစားချက်လေးတော့အောက်က comment ထဲမှာဝင်ပြီးတော့ရေးသွားပေးလို့ရပါတယ် YouTube ပေးခဲ့ကြတဲ့တူဦးတယောက်ချင်းစံတော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြားနေတဲ့ဆိုလို့ရှိရင်တော့ like and subscribe button နဲ့ပြီးတော့ကူညီပေးပါကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ခုကြမှာပြန်လည်ဆုံရကြတာပါ